မင်္ဂလာပါရှင်ဒီကနေ့ညနေခင်းအတွက်နောက်ဆုံးရရှိထားတဲ့အာခစားသတင်းလေးကိုတင်ဆက်ပေးတော့မှာပါပထမအစောအနေနဲ့ကမ္ဘာအကောင်းဆုံးဆုကိုအချိန်အကြာကြီးစောင့်မျှော်နေခဲ့ကြတဲ့လီဝင်ဒော့စကီဝင်ခန့်တဲ့သတင်းနဲ့စလိုက်ချင်းပါမယ်နှိရှိလာများမျှော်လင့်လာခဲ့တဲ့ဆန္ဒတစ်ခုပြည့်ဝသွားသလိုခံစားမိကြအောင်ကမ္ဘာကောင်းဆုံးဘောလုံးသမားဆုကိုလက်ခံရယူပြီးချိန်မှာရောဘတ်လီဝင်ဒော့စကီကပြောကြားခဲ့တာပါ ပြခဲ့တဲ့ဘော်လွန်ယာတီကဂျာမန်ကလပ်ဘိုင်ယန်မြူးနိနဲ့အတူထွတ်ထွတ်ကဲကဲခြေစွမ်းပြပြီးတော့အောင်မြင်မှုတွေရရှိလာတဲ့ပိုလန်လက်ရွေးစင်ဟာဆိုရင်တော့ကမ္ဘာ့ဘောလုံးအဖွည့်ချိုးဖီဘာရဲ့2020ပြည်နှစ်အတွက်ကမ္ဘာအကောင်းဆုံးဘောလုံးသမားဆုကိုဆွတ်ခူးနိုင်ခဲ့တာလည်းဖြစ်ပါတယ်။သူဟာဒီဆုကိုအရှင်ကတကြိမ်မှမရဘူးသေးပါဘူး။ကမ္ဘာကောင်းဆုံးဘောလုံးသမားဆုကိုမကြာခဏရနေကြဖြစ်တဲ့ခရစ်စတီယာနိုရော်နယ်ဒိုနဲ့လီယွန်နယ်မက်ဆီလိုကတော့စံကြတဲ့သုံးဆင်းမှာပေါဝင်ခဲ့ကြပါဗယ်။အသက်30နှစ်ဝယ်လီဝင်ဒော့စကီဟာ ပီရာယာတီကဘိုင်ယန်အတွက်ပြိုင်ပွဲဆုံ၄၈ပွဲမှ၅၅ဂိုးအထိတွင်းယူခဲ့ပါတယ်။ဘိုင်ယန်ဟာပြင်စုဖလာနှလုံးနဲ့ဥရောပချန်ပီယံလိဖလာရို့ကိုဆွခုခဲ့ပြီးတော့လီဝင်ဒော့စကီကပြိုင်ပွဲအလုံးမှာဂိုးသွင်းပင်ဖြစ်နေရက်တည်ခဲ့တာပါ။ဒီစုကိုဖီဘာအဖွဲ့ဝင်နိုင်ငံတွေရဲ့လက်ရွေးစင်အသင်းမန်နေဂျာရေအသိန်းကောင်းဆောင်နေတဲ့ပရိသတ်တွေရဲ့ဆန္ဒမယ်ရီမီဒီယာအဖွဲ့အစည်းတွေကစုပေါင်းမဲပေးပြီးတော့ရွေးချယ်ထားလဲဖြစ်ပါတယ်။ အရင်ကသူဟာဒီစုမျိုးတစ်ခါတော့ရခြင်းလို့စိတ်ကူးရေရင်နေမိခဲ့တာကိုတတိယမိကြ။အခုတော့လက်တွေပိုင်ဆိုင်လာပြီးဖြစ်ပြီးတော့သူ့အတွက်အရင်အိပ်ပဲပြေဝခဲ့ကြ။လီဝင်ဒော न न ့စကီကဆိုပါရယ်။ကဲယောဂကူဆတ်မှုတွေကြောင့်ဆွစ်ဇာလန်နိုင်ငံ Zurich မြို့ကစူပေးပွဲကိုတော့အွန်လိုင်းကနေပဲချိန်ဆက်ပြီးခြင်းပခဲ့တာပါ။ဒီနေ့မှာ Liverpool အသင်းရဲ့ Manager Jurgen Klopp ကကမ္ဘာအအောင်ဆုံး Manager စုကိုနှစ်နှစ်သက်တမ်းဖြင့်ဆခုခဲ့ပါရယ်။ Liwinski ရဲ့ Bayern Munich အသင်းပေါ် Man U ရဲ့ Norra က က봐အကောင်ဆုံးဂိုသမားစုကိုရရှိခဲ့ပြီးတော့တော်တေယာဟော့စပါတိုက်စစ်မှူးဆွန်ဟောင်းမင်းကဘန်လင်းရဲ့ဘွယ်စင်မှာတကူတော်စွမ်းဆောင်ရည်နဲ့တွင်ယူခဲ့တဲ့ဂိုးကတော့အကောင်ဆုံးဂိုးစုအတွက်ရွေးချယ်ခံရပါတယ်။တခြားစီစဉ်တစ်ခုအနည်းငယ်ကတော့ဖီဖာကမန်ချက်စတာယူနိုက်တက်တိုက်စစ်မှူးမာကက်ရဖိုရဲ့ပရာဟီတာလှောက်ရှားမှုတွေကိုစုပေးဝဲမှာအထူးတလည်ပဲအတိအမှတ်ပြပြီးတော့ချီးကျူးသွားခဲ့ပါတယ်။ရက်ရှ်ဘော့ဟာကေယောကာကလာမှာ ပြည်ထောင်နိုင်ငံကတန်းနဲ့ချီများပြတဲ့ကလေးငယ်တွေအတွက်အစာတောက်တွေဝင်းခနှိုင်အောင်တတ်တက်ကြွကြွနဲ့အူဆောင်ကြိုးစားပေးခဲ့သူတွေဖြစ်ပါရေးရှင်ဆလဗီအထင်ကရအာကစားပြိုင်ပွဲမှာရုရှားပါဝင်ရှင်ပြိုင်ဝင်ပိတ်ပင်ပြည်ထောင်ကိုနှစ်နှစ်ရှော့ချပေးတဲ့ဆိုတဲ့တဲ့နဲ့တင်ဆက်ပေးချင်ပါရယ်ရုရှားနိုင်ငံကိုစားပြုအသင်းတွေကိုအထင်ကရအာကစားပြိုင်ပွဲကြီးမှာပါဝင်ရှင်ပြိုင်ဝင်ပိတ်ပင်ထားတဲ့ပြည်ထောင်ကိုလေးနှစ်ကနေပြီးတော့နှစ်နှစ်အထိရှော့ချပေးလိုက်တာပါဗျ ရုရှာ si k k းရ e ဲ့တာမြင့်စေဆိုင်အားအနာပိုင်းတွေရဲ့ပြက်ကွက်မှုတွေကြောင့်ကမ္ဘာတာမြင့်စေးတိုက်ဖြတ်မှုအေဂျင်စီကနိုင်ငံတကာပြည်ပဝဲကြီးတွေမှာရုရှားအာဂါဇာအသင်းနေပတ်ဝန်းကျင်ပြိုင်ပွဲကိုလေးနှစ်တာပိတ်ပင်ခဲ့ရတယ်ဖြစ်ပါရယ်ဒီကိစ္စကိုအယူခံဝင်ခဲ့တဲ့နောက်ဒီဇင်ဘာ19ရက်မှာတော့အာဂါဇာဂျင်ဝက်ခုံရုံးကပြစ်ဒဏ်ကိုထပ်ဝက်ရွှတ်ချပေးပြီးစီရင်ချက်ချမှတ်ခဲ့ပါတယ် ဒီပြိုင်ပွဲတန်းကြောင့်ရုရှားဟာတိုကျိုအိုလံပိနဲ့မတန်စွမ်းအိုလံပိ2022ခုနှစ်မှာကျင်းပသွားမဲ့ကမ္ဘာ့ဖလားဘောလုံးပြိုင်ပွဲရည်နဲ့ပါလွဲချော်တော့မှာဖြစ်ပါရယ်အသစ်သက်မလိုက်တဲ့ပြည်တံကာလာဟာ2022ခုနှစ်ဒီဇင်ဘာ16ရက်နေ့အထိကြာမြင့်မှာဖြစ်တာကြောင့်ပီကျင်းမှာကျင်းပမဲ့စောင်းရသည်အိုလံပိနဲ့လဲရုရှားကလွဲချော်တော့မှာပါကမ္ဘာ့အားကစားသမားများအဖွဲ့ချုပ်ကရုရှားအားကစားသမားတွေအနေနဲ့နိုင်ငံတကာကစာပြုတ်မဟုတ်ပဲပြိုင်ပွဲအရေးရမှာပတ်ဝန်းရှင်ပြိုင်ကွဲရှိမှရှိဆိုတာကို လာမယ့်နှစ်မတ်လမှာဆုံးဖြတ်သွားမယ်လို့ပြောပါရယ်အဲဒီအာဂအဇအသမာတွေဟာနိုင်ငံတကာတာမြင့်စည်းဆိုင်ရာကန့်သတ်ချက်တွေနဲ့ကင်းရှင်းနေဖို့တော့လုထားပါရယ်ရုရှားလည်းယူဆင်ဘော်လွန်အင်းဟာကូវတ် -19 ကြောင့်တနှစ်ဆိုင်းငံ့ထားရတဲ့ဥရောပဖလားဘော်လွန်ပြိုင်ပွဲကိုတော့ပအဝင်ရှင်ပြန်ခွင့်ရရှိထားပါရယ်ဥရောပဘော်လွန်အဖွဲ့ချုပ်ကအခုပြည်တယ်ဆင်းရင်ချက်မှဖောက်ပြထားတဲ့အဓိကအာဂအဇပြိုင်ပွဲကြီးဆိုတဲ့သတ်မှတ်ချက်နဲ့ဒီပြိုင်ပွဲကိုအကျုံးဝင်စေမှာမဟုတ်ဘူးလို့ဆုံးဖြတ်ခဲ့တာကြောင့်ပါ နောက်ထောင်၁၈ခုနဲ့ကတောင်ကိုရီးယားနိုင်ငံဖြောင်းချမ်းမှဂျင်းပါတဲ့ဆောင်းရသည်အိုလံပစ်တော့ကရုရှားအားကစားသမား168ဦးဟာနိုင်ငံကိုစားပြုမဟုတ်ဘဲနဲ့ပအဝင်ရှင်ပြိုင်ခဲ့မှုကြောင့်လည်းသိရပါရဲ့ရှင်။အခုနောက်ဆောင်နေတဲ့တားဖြစ်သူကို Manchester United လူငယ်အကယ်ဒမီစီအနှံ့နေခဲ့တဲ့ဝဲရိုနီရဲ့တင်ဆက်ပေးခြင်းပါပဲ။ဝဲရိုနီဟာသူ့ရဲ့သားကို Manchester United လူငယ်အကယ်ဒမီမှာတင်တန်းအနှံ့လိုက်ပြီးဖြစ်ပါရယ်။ ယူနိုက်တက်ရဲ့ကန်နဝဲအတင်ကောင်းဆောင်ဖြစ်ခဲ့부တဲ့ရိုနီဟာအခုတော့ဒါဘီကောင်တီအသင်းမှာယာယီမန်နေဂျာအဖြစ်နဲ့တာဝန်ယူနေရပါဘ။ရိုနီဟာအေဗာဒန်အသင်းမှာဘောလုံးသမားဘဝအစပြုခဲ့ပြီးတဲ့နောက်ဆယ်ကျော်သက်အရွယ်မှာယူနိုက်တက်ကိုပြောင်းရွှေ့ခဲ့ပါတယ်။သူဟာ2004ခုနှစ်ကနေပြီးတော့2018ခုနှစ်အထိယူနိုက်တက်မှာပါဝင်ကစားခဲ့မှုပြီးတော့ကလပ်အသင်းရဲ့ဂိုးသွင်းအများဆုံးစံချိန်ရှင်အဖြစ်နဲ့လည်းရည်တည်နိုင်ခဲ့ပါတယ်။ အခုတော့သူ့ရဲ့အသက်၃၂နှစ်ရွယ်သားကြီးဖြစ်သူကိုင်ကို United လူငယ်အကယ်ဒမီမှာရွန်းနေကိုရိုင်းအနှံ့ပေးခဲ့ပါရယ်ကိုင်က United လူငယ်အသင်းမှာပူပေါင်းပါဝင်ဖို့လက်မှတ်ရေးထိုးနေတဲ့အချိန်မှာသူ့ရဲ့ဇနီးဖြစ်သူကောလင်ရယ်ကဘေးမှရိုက်နေတဲ့ဓာတ်ပုံကိုလည်းရွန်းနေက Twitter ပေါ်မှာမျှဝေထားခဲ့ပါသေးတယ်ကိုင်လက်မှတ်ရေးထိုးနေတဲ့စားကြုပ်ဘေးမှာတော့ United ကစားသမားဘဝရောကရွန်းနေဝစ်ဆင်ခဲ့တဲ့နံပါတ်30ဂျာစီကိုတွေ့နိုင်ပါတယ် រណេហាយូណាយតេតအတွက်សុសុបောင်း954ពွဲកម្ចាបី253កូទីទွင်းယူပေးနိုင်ခဲ့တာបောင်း។តោះ2019ခုနှစ်မှာတော့ណៃវីឆန်បောင်းအသိဟောင်းဖြစ်တဲ့ Everdon C ကိုပြောင်းလဲပြောင်းရွှေ့ပြီး United កម្ចាသမားဘဝကိုအဆုံးသတ်ခဲ့ပါရဲ့ရှင်။နောက်ဆုံးရရှိထားတဲ့အားကစားသတင်းនេះក៏ດີတော့ပါပဲရှင်။ជិជុះ ਆ ပေးခဲ့ကြတယ်ប្រិយ ਦਰ များအလုံးကိုជិជុះအတူ வே တင်ပါတယ်ရှင်။